အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ပြုတ်တက်ချင်းအနုပညာဆိုတဲ့စာအုပ်ထဲကစိတ်ခွန်အပြည့်စာစုလေးများကိုဆက်လက်ပြီးတော့မျှဝေတောင်းမှာဖြစ်ပါတယ်ပြုတ်တက်ချင်းအနုပညာပြရှင်ချင်းရဲ့သင်္ကေတဟာဘာလဲလို့မေးရင်အားလုံးကအပြုံးနဲ့ရင်မောတယ်နေလို့ပြောကြပါလိမ့်မယ်ဒေကာနေချီရဲ့အဆိုအမိန့်တစ်ခုရှိပါတယ်ပြုံးရှင်တတော်မျက်နှာမရှိသူဟာတဲ့ဈေးမရောရဘူးတဲ့အမှန်ပါပဲအခုလိုဝယ်သူဖောက်တယ်အများရမ်းမှန်တယ်လို့ခံယူချင်းသုံးပြီးတော့ရောင်းဝယ်ဖောက်ကားနေတဲ့ခေတ်ကြီးမှာမျက်နှာကျော်တင်းတင်းနဲ့ဈေးရောင်းနေလို့မရပါဘူးဒါကြောင့်စတိုးဆိုင်တွေမီနီမားကတ်ကြီးတွေshopping mall တွေမှာအလုတ်ခန့်တော့မယ်ဆိုရင်ရုပ်ရည်ပြပြရမယ်ချိုသာပြုံးရှင်စွာဆက်ဆံပြောဆိုတတ်ရမယ်စတဲ့အချက်တွေကိုအဓိကထားပြီးတော့ခေါ်ကြတာများပါတယ်ဘယ်သူမဆိုအပြုံးကိုကြိုက်ကြတာများပါတယ်ဈေးအောင်ဈေးဝယ်မှာသာမဟုတ်ပါဘူးနေပဲဆုံးမှလည်းပြုံးရခြင်းကိုနှိမ့်သက်ကြပါတယ်ဒါလေးလုတ်ပေးနိုင်မလားဒါလေးကိုအဆင်ပြေပါမလဲရှင့်စားတဲ့ပြည့်ပြုံးပြုံးလေးပြောကြည့်ပါလားသူတို့သဘောတရားနှစ်တိုက်သွားပြီလို့ဆိုစင်ရင်ချင်းပြူကစားနဲ့တုတ်ပြတ်မှုကိုကျွန်တော်တို့ရရှိမှာသိကြပါတယ်ဟေးဟိုကောင်လေးဒါလုတ်ပေးစမ်းဟေးဟိုကောင်မလေးဟိုဟာလုတ်ပေးစမ်းဆိုပြောကြည့်ပါလားကျွန်တော်တို့ကိုမလွန်ဆန်နိုင်တဲ့အခြေအနေရှိလေလုတ်ပေးသွားပါလိမ့်မယ်ဒါပေမဲ့သူကကျွန်တော်တို့ကိုရှင်းနေမှာတော့မဟုတ်ပါဘူးသူလုပ်ပုံကိုင်းပုံကိုကြည့်ပြီးတော့သူမကျေနပ်ကြောင်းကိုလည်းကျွန်တော်တို့သိနေမြင်တွေ့နေရမှာပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကသူ့ကိုပြောလိုက်တာကအချိုးမပြေလို့ဒီတော့ကျွန်တော်တို့ရောစိတ်ချမ်းသာမယ်ထင်မိပါသလား။ဒီလိုပြောဆိုခဲ့တဲ့စကားတွေကကျွန်တော်တို့အချိန်ဝါတွေကြဆင်းသွားတဲ့ဒီနေ့ဒီမှန်မာနတွေကျွန်တော်တို့ကိုစိတ်အနှောက်ယှက်ပေးတော့မှသိကြပါတယ်။ခင်မင်မှုပြပြသွားတာလည်းဖြစ်နိုင်တယ်လို့ပေါ်ရမှာတွထုတ်ပြီးတော့မချင်မနှက်စကားတွေနဲ့အတင်းဖင်းပြောခံရမှာလဲစဉ်းစားနေစရာမလိုပါဘူးအဲ့ဒီတော့ကိုကခိုင်းစေရတဲ့အနေထားမှာပဲဖြစ်ဖြစ်အခိုင်းစေခံလူသားအနေထားမှာပဲဖြစ်ဖြစ်ဒါမှမဟုတ်တယောက်နဲ့တယောက်ဘဝလူပြောဆိုအကူအညီတောင်းပေးရမှာပဲနေရာမှာပဲဖြစ်ဖြစ်ရင်ချင်းမြူကစားနဲ့ပြောဆိုဆက်ဆံပြီးတော့အပြုံးလေးတစ်ခုကိုတော့ပိုင်ဆိုင်ထားနိုင်ရင်မကောင်းဘူးလားစင်စားပါကတခုတော့ရှိတာပေါ့ပြုံးမှာဆိုတိုင်းလည်းအမြဲသွားဖြဲပြီးတော့ပြုံးသလိုရဲသလိုနေရမှာမဟုတ်ပါဘူးအခြေအနေနဲ့အချိန်ကြာကိုသုံးသပ်ပြီးတော့မှပြုံးရမှာဖြစ်ပါတယ်ဒါကအကြံပေးတသက်ပဲဖြစ်ပါတယ်တယောက်ထဲလဲပြုံးနေလို့မဖြစ်ပြန်ပါဘူးမလိုအပ်လဲပဲပြုံးနေလို့မဖြစ်ပြန်ပါဘူးမလိုအပ်ပဲပြုံးနေပြန်ရင်လဲယူနေတယ်လို့အပြောခံရပါအောင်မယ်သူများဒုက္ခရောက်ချိန်မှာတောင်းပြုံးပြနေလို့လည်းမဖြစ်ပြန်ပါဘူးကိုချင်းစာတရားမရှိသူရိုင်းဆိုင်သူတို့အပြောခံနေရပါအောင်မယ်ကဲအဲ့ဒီတော့အခြေအနေနဲ့အချိန်ကာလေးကြည့်ပြီးတော့ပြုံးမှာလူတစ်ယောက်ကိုအတိအမှတ်ပြုပြုံးတာနဲ့ကို့ဟာကိုပင်ကိုမပွင့်တပွင့်ပြုံးပြုံးလေးနေကြည့်တာနဲ့တော့ခွဲခြားသိထားတင်တာပေါ့ဘယ်လိုပဲဖြစ်ဖြစ်အပြုံးကိုဆောင်ထားနိုင်ခြင်းဟာဘဝအတွက်ခက်ခဲမှုတွေကိုတော်တတ်တာစီတာတော့အမှန်ပါပဲယေရှုတမန်ရဲ့